Part 1 မှာတော့ဒီအသေးပုံလေးနဲ့ square လေးပြီးသွားပြီပေါ့နော် Part 2မှာတော့ဒီအပြင်ကအသေးပုံမပါတဲ့ရိုးရိုး square လေးပေါ့နော်တင်မှာတော့အမဲရောင်လေးနဲ့ဆိုတော့တိတ်တော့ pattern အောင်တိတ်ပြီးမမြင်ရအောင်ဖြစ်နေရပေါ့နော်အဲ့ဒီ square လေးလုပ်မယ်ဆိုရင်အမှန်တော့အဖြူရောင်နဲ့လုပ်ရမှာအထက်ကအသေးပုံလုပ်ထားတဲ့အရောင်နဲ့အပြင်ကအဲ့ဒီနောက် square ကိုလုပ်ရင်တော့ပို့ပြီးပေါ်တာပေါ့နော်ဟိုဘက်မှာအမဲရောင်လုပ်ထားသလိုမျိုးပေါ့ဒီမှာတော့ကျွလက်ကမမြင်ပါဆိုလို့အနီရောင်နဲ့ပဲ square လုပ်ပြလိုက်မယ်အနီရောင်နဲ့အစအကုန်တူတူပဲဒီ magic ring လုပ်မယ် magic ring လုပ်ပြီးသွားရင်တိုင်နှစ်တိုင် chain နှစ်ခုပေါ့နော်တိုင်ထောင်းလိုက်သလိုမျိုး chain နှစ်ခုလုပ်မယ်ဒီ chain ကကြတော့ secure ဖြစ်အောင်လုပ်တာဆိုတော့ကောင်းမလို့ဘူးနောက်ထပ် chain နှစ်ခုထပ်လုပ်မယ်အဲဒါဆိုရင်ဒါကတိုင်တစ်တိုင်ဖြစ်သွားပြီပြီးတော့လို့ရှိရင် double crochet လုပ်မယ်process ကတော့တူတူပဲဟိုဒီရိုးရိုးအသေးပုံစလုပ်တဲ့ process နဲ့တူတူပဲအကုန်လုံးပေါ့နော်ဒါဆိုလို့ရှိရင်တိုင်3တိုင်ရသွားပြီတိုင်3တိုင်ပြီးရင် chain 2 chain ပြီးရင်တိုင်3တိုင်ပြီးရင် chain 2 chain အဲ့ဒီတိုင်မြတ်ရှောက်သွားမယ်ပေါ့နော် double crochet နဲ့တိုင်နောက်ထပ်3တိုင်အရှိရ square ကိုလောက်တော့လိုမျိုးပဲပေါ့နော်တိုင်3တိုင် chain 2 chain တိုင်3တိုင် chain 2 chain အဲ့လိုမျိုးအုပ်စု4စုရအောင်လုပ်ရမယ်အခုဆိုရင်ဒီမှာအုပ်စု4စုရသွားပြီဆိုတော့ chain 2 chain လုပ်ပြီးရင်ဒီအလဲကဂျိုးကိုဆွဲလိုက်မယ်အလဲမှာပေါက်ကြီးဖြစ်မနေအောင်ပေါ့နော်တခြားကြက်လေးဆွဲပေးပါဆွဲလို့ပြီးသွားပြီဆိုလို့ရှိရင်အဆုံးသက်ဒီ row တစ်ခုပြီးသွားတဲ့ဟာအတွက်ပေါ့နော်အဆုံးသက်ဖို့ကဒီဆက်စားအောင်ဆုံးလုပ်ထားတဲ့ chain 2 chain ရဲ့အပေါ်ဆုံး chain မှာ slip stitch နဲ့တွားပြီးတော့အဆုံးသက်လိုက်မယ်ဒါဆိုရင်ဒီလိုမျိုး၄တောင်ပုံလေးရသွားပြီပေါ့နော် square ပုံလေးရသွားပြီနောက်ထပ်တစ် line ထပ်တက်မယ်အဲ့ခါကျရင်လည်းတူတူပဲ chain 2 chain နဲ့တိုင်ထောင်လိုက်မယ်ပြီးရင်သူကရဲ့နေရာမှာ double crochet နဲ့လုပ်မယ် double crochet နဲ့တိုင်ထောင်မယ်ပေါ့နော်သူကကြတော့အသေးပုံမရှိတော့ဘူးရိုးရိုး square တွေပဲသွားမှာဆိုတော့ဟိုဘက်တစ်ခုလောက်တော့က square လုပ်တဲ့အဆင့်နဲ့တူတူပဲတောက်လျှောက်အကုန်လုံး double crochet တွေပဲလုပ်သွားမယ် double crochet တွေလုပ်သွားပြီးတော့ဒေါင်းနေရကြလို့ရှိရင် double crochet 2 ခါ chain 2 chain double crochet 2 ခါဒေါင်းတိုင်းမှာအဲ့လိုမျိုးပဲလုပ်ရမှာပေါ့နော်အခုဆိုရင်ဒါဒေါင်းနေရဆိုတော့ double crochet ကဒီမှာတစ်ခါနောက်ထပ်တစ်ခါထပ်လုပ်မယ်2 ခါပေါ့နော် total 2 ခါပြီးရင် chain 2 chain ပြီးတော့လို့ရှိရင်နောက်ထပ် double crochet ဒါ double crochet တစ်ခါနောက်ထပ် double crochet ဒါနောက်တစ်ခါပြီးသွားပြီဆိုရင်အောက်ကတိုင်3တိုင်နေရာအတိုင်းပဲအပေါ်မှာလည်း double crochet နဲ့3ခါလုပ်ရမှာပေါ့နော် double crochet အောက်က chain တစ်ခုစီမှာအပေါ်တစ်ခုစီသွားမှာပေါ့3 ခေါက်ပြီးသွားရင်ဒေါင်းနေရပြန်ရောက်လာပြီဒေါင်းနေရဆိုရင်ခုနကလိုပဲ double crochet 2 ခါ chain 2 ခါ double crochet 2 ခါအဲ့ဒီအတိုင်းပဲ
တောက်လျှောက်ဆက်လုပ်သွားမယ်ပေါ့နော်ဆက်လုပ်သွားပြီးတော့ဒါကနောက်ဆုံးအဆုံးသက်နေရပေါ့နော်အဆုံးသက်နေရကြလို့ရှိရင်ဆက်စတုံးကလုပ်ခဲ့တဲ့ chain နှစ်ခုရဲ့အပေါ်ဆုံး chain နဲ့ slip stitch နဲ့အပေါ်ဆုံး chain မှာ slip stitch နဲ့ပြန်ပြီးအဆုံးသက်မှာပေါ့နော်ဒါကတော့နောက်ဆုံးအဆုံးသက်တိုင်းတစ်ဖက်ပြေလို့အဆုံးသက်တိုင်းပုံစံတိုင်းနဲ့အဆုံးသက်မှာပေါ့နော်အဲ့ဒါဆိုရင်ဒါက second row ပြီးသွားပြီ second row မှာကတိုင်ကိုရည်ကြည့်မယ်ဆိုလို့ရှိရင်9တိုင်ရှိရမယ်အနားတနားစီမှာ9တိုင်ရှိရမယ်ပေါ့နော်အနားတနား9ခုပြီးရင်တောက်ပြီးရင်9ခုပြီးရင်နောက်ထပ်တစ် line ထပ်တက်မယ်နောက်ထပ်တစ် line ရလည်းရှိ line ရအတိုင်းပဲအကုန်တူတူပဲ chain 2 chain လုပ်မယ်ပြီးရင် double crochet တွေတောက်လျှောက်လုပ်မယ်ပြီးရင် down နေရာရောက်လို့ရှိရင် double crochet 2ခါ chain 2ခါ double crochet 2ခါ down line မှာအဲ့တိုင်းပဲလွယ်ပါတယ်အဲ့ဒီပုံစံတိုင်းပဲတောက်လျှောက်လုပ်လာပြီးတော့တစ်ပတ်ပေါ့နော်ဒီအစနေရာဒီပြန်ရောက်လာမယ်အစနေရာဒီပြန်ရောက်လာတဲ့အခါကျရင်လည်းရှေ့တုန်းကလိုပဲ slip stitch နဲ့ပဲဆုံးသက်တာပဲဒီ square မှာကတော့အနားတနားကို17ခုရှိရမယ်ပြီးရင်နောက်ထပ်တစ် line ထပ်တက်မယ်နောက်ထပ်တစ် line မှာလည်းအကုန်တူတူပဲအစကို chain 2 chain နဲ့စမယ်ပြီးသွားရင်အောက်ကဟာတွေအကုန်လုံးဒီတိုင်းတူတူပဲ double crochet တွေနဲ့ပဲသွားမယ်ဒေါင်းနေရာရောက်လို့ရှိရင် double crochet 2ခါ chain 2ခါ double crochet 2ခါအဲ့တိုင်းပဲတစ်ပတ်ပြည့်အောင်သွားမယ်ပေါ့နော်တောင်းနိုင်မှာ double crochet 2ခါ chain 2ခါ double crochet 2ခါလုပ်ခဲ့ရမယ်ပေါ့နော်ပြီးသွားရင်တစ်ပတ်ပြည့်ရင်ဟိုးထုံးစံတိုင်းပဲအစနေရာနဲ့ဒီဆက်စားတော့လုပ်ခဲ့တဲ့ chain နဲ့ chain ရဲ့အပေါ်ဆုံး chain မှာပဲ slip stitch နဲ့ပြန်ပြီးတော့အဆုံးသတ်မယ်ပြီးသွားရင်ဒီ square မှာကကြတော့15ခုရှိနေရမယ်ပေါ့နော်ပြန်ပြီးတော့ရည်ကြည့်ပါ15ခုရှိနေရမယ်မဟုတ်လို့ရှိရင်တော့တစ်ခုခုမှာနေပြီပေါ့နော်ဆိုတော့အဲ့ဆိုလို့ရှိရင်ဒီ square လေးကပြီးသွားပြီchain ကိုတေချာ secure ဖြစ်အောင်လုပ်ပြီးတော့ညှက်လိုက်လို့ရပြီပေါ့နော်ဆိုလို့ရှိရင်ဒီအိတ်လုပ်ဖို့အတွက်ကတော့ဒီပုံစံ2မျိုးပဲလိုတယ်ပေါ့နော်ဒီပုံစံ2မျိုးကိုလိုချင်တဲ့လောက်ပေါ့နော်ကျူလက်ကတော့ဒီမှာလုပ်ထားတာကအသေးပုံကို9ခုရိုးရိုးဟာကို4ခုတစ်ဖက်စီကိုပေါ့နော်တစ်ဖက်စီကိုအဲ့လိုမျိုးဆိုတော့ဟိုဘက်ဒီဘက်ဆိုလို့ရှိရင်10ခု10ခုဖြစ်သွားမှာပေါ့နော်အဲ့လိုမျိုးလုပ်ပြီးရင်ကိုကြိုက်တဲ့ပုံစံတိုင်းလေးတေချာလေးစီပြီးတော့ရိုးရိုးအနေလိုက်ချုပ်လိုက်ရပြီကျူလက်ဆိုရင်ဒီမှာမြင်တဲ့အတိုင်းဟိုဘက်နဲ့ဒီဘက်နေရာပတ်တန်သိပုံစံထားရတာချင်းမတူဘူးပေါ့နော်ဒါကိုကြိုက်တယ်လို့လုပ်လို့ရတယ်ဂိုင်းကိုကြတော့ရိုးရိုး double crochet နဲ့ပဲကိုလိုချင်တဲ့အပြားအတိုင်းပေါ့နော်လုပ်ပြီးတော့ဟိုဘက်ဒီဘက်ရိုးရိုးအနေလိုက်ချုပ်လိုက်အောင်ပါပဲဒါဆိုလို့ရှိရင်တော့80တခုရသွားပါပြီကျူလက်ရဲ့ channel ကိုလည်း like and subscribe ပြုဖို့မမေ့ပါနဲ့နော် bye bye